စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်9ရက်အတွင်းပြည်သူ9ယောက်သေဆုံးခဲ့ပြီးအများအပြားထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNY လူအခွင့်အရေးအဖွဲ့က KNY Human Rights Group တာဝန်ရှိသူကပြောပါရယ်ဒီတဲ့တင်းကိုတော့ကိုပီတာကတင်ဆက်ပေးထားပါရယ် KNY လိုင်ကော်မြူနယ်တွေးရှိကုန်းတာရွာကဧပြီလ20ရက်နေ့မနေ့7နိုင်ဝန်းကျင်အချိန်မှာစစ်ကောင်စီတပ်ကလေရင်နဲ့ပုံကျဲခဲ့လို့ကလင်းငင်ရဲ့အပအဝင်ပြည်သူ6ယောက်သေဆုံးခဲ့ပြီးအယောက်20တမနဲ့ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ Greenie လူခွင့်ရအဖွဲ့ကဧပြီလ21ရက်နေ့မှာထုတ်ပြန်ပါရယ်။ဒါအပြင်ဧပြီလ17ရက်နေ့ညကလည်းရှန်ဂရီနီနေဆဖဲခုံမြို့နယ်အတွင်းရှိ Greenie လူမျိုးတွေနေထိုင်တဲ့လွန်ရင်ပီကင်းကျေးရွာကိုလေရင်နဲ့ပေါင်900ဘုံသုံးတိုက်ခိုက်ခဲ့တာကြောင့်ကလေးငယ်ပါဝင်အရတားပြည်သူ3ယောက်တေဆုံးပြီး5ယောက်ထိခိုက်ဒဏ်ရာရရှိခဲ့ကြပါရယ်။ဒီလေကြောင်းတိုက်ခိုက်မှုနှစ်ခုထဲကလေးငယ်4ယောက်အပါဝင်အရတားပြည်သူ9ယောက်တေဆုံးခဲ့ပြီးအယောက်30လောက်ထိခိုက်ဒဏ်ရာရရှိခဲ့ပါရယ်။နေအလုံးရေ30ထပ်မင်းလဲပျက်စီးသွားတယ်လို့ KNHRG ကပြောပါတယ်ဒီခြားတစ်ခုကတော့ဟိုစစ်ကောင်စီကတော့ကျွန်တော်တို့ဒီစစ်ရဆုံးမှုဒီကိုအရင်တော့ကျွလုံးတို့အခုလက်စက်တိုက်ဆက်ပြီးတော့မှကျွလုံးနေတယ်လဲအရင်ရှင်းနေတိတာတော့เนาะဒါနောက်တစ်ခုကလည်းကျွန်တော်တို့ခေါ်တာကလူရောမျိုးနဲ့စုပေါ်မှာကျွလုံးတော့ရဆုံးမှုတစ်ခုလည်းဖြစ်နေပြန်တယ်စစ်ကောင်စီကအရင်ကလည်းအပြစ်မဲ့ပြည်သူတွေနေထိုင်တဲ့တိုက်ပွဲမရှိတဲ့နေရာတွေအပေါ်လေကြောင်းအသုံးပြုတိုက်ခတ်မှုပြုလုပ်လို့ရှိပြီးဒါဟာစီရဇဘုံမှုပြင်လူမျိုးတုံးတက်ဖြတ်မှုကိုကျူးလွန်နေခြင်းဖြစ်တယ်လို့ဥပညာကပြောပါရယ်။အဖြစ်လို့ဆိုတော့ဒီဟာကဒီစီရဇမကြည့်မဆိုတက်ပွဲလည်းမရှိဘူးအလင်းလည်းမရှိတဲ့နေရာအတက်ပွဲဖြစ်ချင်းမရှိတဲ့နေရာတက်ပွဲဖြစ်တဲ့ကြောင့်တော့မှကျွန်တော်တို့လူထုပြစ်မှတ်ကိုရှောင်ပြီးတော့မှတိုက်ခိုက်ရမယ်ဆိုတာဟောတာဟိုဒါစီရဥတွေမှာလည်းပြောထားပြီးဒါဖြစ်တော့ဗောနော်ကျွန်တော်တို့တပ်ပိုင်းဆိုင်ရာလိုက်လက်နံမှာလည်းကျူးမှာနဲ့ဒါရှိထားပြီးတာပဲအဲစစ်ကောင်စီကပြည်သူတွေကိုထိခိုက်တေဆုံးစေခြင်းနဲ့အပြင်လူနေမှုဘဝတွေပျက်စီးစေခြင်းနဲ့ရည်ရွယ်ချက်နဲ့အခုလိုလှုပ်ရတာဖြစ်ပြီးဒီလှုပ်ရဟာလူသားမျိုးနွယ်စုပေါ်ကျူးလွန်တဲ့ရဇဝတ်မှုဖြစ်တယ်လို့ဆက်ပြောပါရယ်။ဘုံချတက်ခတဲ့ချိန်ကလည်းခဏပြောလူထုတွေကျွန်တော်တို့ဦးအိမ်မအေးစေးအိမ်နားနေတဲ့အချိန်မှာပဲယူယူတော့တိုက်ခိုက်တယ်ဆိုတော့ကျွန်တော်ဒါကတေစီလိုတယ်ပျက်စီးလေစီလိုတယ်ဆိုတော့စစ်ဆန္ဒရှိတယ်။အဲ့ဒီအတွက်ကြောင့်မို့အဲ့ဒီလှုပ်ရကဒါလူသားမျိုးနွယ်စုအပေါ်မှာကျူးလွန်တော့အလို့ရတခုလို့ကျွန်တော်တို့ပြောလို့ရတော့ဗောနော်လူတွေကိုကိုယ့်ရဲ့နေရာဒေတာမမနေရအောင်အခြားတင်နေရာကိုတွန်းပို့တယ်ဗောနော်အဲ့ဒီမျိုးဖြစ်တဲ့တော့ကြောင့်မို့လူတွေရဲ့စားဝတ်နေရည်တွေပျက်စီးတယ်လူမှုစီးပွားရေးပျက်စီးတယ်ယူရဒလေတွေအကျဉ်းတလို့မရအောင်လှုပ်ရတော့ဗောနော် Greenie ပြည်ထဲမှာတင်မကပဲမြန်မာနိုင်ငံတဝန်းကျူးလွန်နေတဲ့စစ်တပ်ရဲ့ကြမ်းဖက်မှုတွေကိုချက်ချင်းရပ်တန့်ပေးနိုင်ဖို့ကုလသမဂ္ဂနဲ့အာဆီယံကိုတောင်းဆိုတယ်လို့လည်း KNHRG တာဝန်ရှိသူကပြောပါတယ်စစ်ကောင်စီကဂရင်းနီပြည်ထဲတိုက်ပွဲဖြစ်ပွားတာမျိုးမရှိပဲပြည်မဲ့ရတားပြည်သူတွေကိုမကြာခဏပစ်ခတ်တိုက်ခိုက်မှုတွေလုပ်တယ်လို့ပြည်내အသွင်းရှိလူခွင့်ရဆောင်ရွက်နေသူတွေကထောက်ပြပြောဆိုနေကြပါတယ်